လိုင်းဘူကနေပြီးတော့စတွေ့ရပါတော့စတွေ့ပြီးတော့အဲ့လိုချစ်သူတွေဖြစ်ပြီးသူစိတ်မချရပါဘောသူရှစ်တန်းနေမြေရောက်တဲ့ချိန်ကျတော့သူနဲ့ဆက်တွေ့မရဘူးကွာအဲ့လိုချိန်ကျတော့ဆက်တွေ့ပြန်ရတဲ့ချိန်ကျတော့သူလုံးလုံးစိတ်မချဘူးသူအနားမှာနေပေးချင်တယ်ဘာဖြစ်လို့ဘာတစ်ခုအချိန်နေတစ်ခုခုဖြစ်ခဲ့ရအောင်ပါနော်သူအနားမှာနေချင်တယ်အဲ့လိုမျိုးစိတ်ကြောင့်သူစီရအောင်လာခဲ့ရပေါ့အဲ့လိုဒီလိုပါလေသူအနားမှာနေချင်တာပေါ့တင်မလားဒီတော်တော်ရဲ့ကာလဆိုတော့တစ်ခုအချိန်နေတစ်ခုခုပေါ့ကိုကိုစားသူ့အနားမှာပဲသူဘာပဲဖြစ်ကိုသူ့အနားမှာဖိုင်ဖြစ်ပေးမယ်လို့မျိုးစိတ်နဲ့ရောက်လာခဲ့တာ။ညာဖြစ်ဖြစ်ကသူစရောက်တော့တော့နည်းနည်းသူလည်းဒုက္ခရောက်တာပေါ့။အဲ့ချိန်တော့သူရောက်တဲ့ချိန်တော့လည်းသူစီချေဆင်းမိပြီမှာရောက်နေတာပဲ။ရောက်နေတဲ့ချိန်မှာကျွန်တော်တို့ရောက်ကိုနောက်ကိုပြန်ပြီးတော့နည်းနည်းပြန်ဆုတ်လိုက်ပေါ့။နောက်ပြန်ဆုတ်လိုက်ပြီးတော့နေရာရဲ့ချိန်မှာလည်းအဲ့ချိန်မှာလင်းနေလာကြေးတယ်။အဲဒီလိုဒင်းနေလာကြေးလာတဲ့ခါကျရင်လက်နဲ့ကြီးထုတာတွေလည်းဒါလည်းသူခံနိုင်ရတော့သူလည်းအဲ့လိုပဲကြုံတွေ့ခဲ့ရတာပေါ့။အဲ့လိုကြုံခဲ့ရတယ်။အဲ့တော့ဒုက္ခရောက်တယ်ဆိုအမိုးရင်းဘက်ကြီးဆိုတော့လေနေရစားတာတွေဒုက္ခ။ညဆိုရင်ကင်းစားတော့ဗောနော်နေရောက်သားသူကင်းစိတ်စောက်ခဲ့ရဗောနော်။မူးရွာထဲမှာဗောမူးကလေးခြုံပြီးတော့နော်။အဲ့လိုဆိုတော်တော်လေးအမတ်တရအများကြီးပါပဲကြိုဆရာလည်းကောင်းပါလေတဲ့။တော်တော်ရဲ့ကာလမှာဗောနော်ဒီလိုမျိုးနေခဲ့ရတယ်ချင်း။ဒီပြောမှာတော့ဒီစိတ်ဆင်းရဲမှုကြတဲ့ပြီးတော့ပြန်ပြီးတော့အပျော်ပဲပြန်ပြီးတွေးရပါတာ။ဒါကလေကျွန်တော်တို့တခုမှရှိခဲ့လို့ဗောနော်။ရှိခဲ့လို့ချင်းဒီယာကြီးကပြောယာကြီးတော့ကြမ်းခဲ့တော့ဗော။ရှိတဲ့နေမှာကြတော့သူတို့နဲ့သူနေခဲ့ခြင်းတော့အာသူတို့အဖွဲကအစည်းရောက်နော်ဇေယသစုပေါ့နော်သူတို့အဖွဲဇေယသစုမှာကိုကတော့ဒီမင်းတွေပါလေးချက်ပေးရပါနော်ဟိုဆိုရင်သူတို့အောက်မှာကွာပစ္စည်းတွေပါလေးတောက်တည်ဆိုလိုက်ကိုပေးရတော့တရားမျိုးတွေရှိတယ်အမဒီမင်းဟင်းတွေပါလေးချက်ပေးရသူတို့တန်ခါမျိုးကတော့သူတို့ကင်းမဲသူတို့ကင်းဆောင်ရတဲ့တောင်းနဲ့ဒါပြမနေပေါ့ရှိတဲ့နေမှာဆိုတော့သူတို့စီပြမနေမှာဆိုပြီးတော့ကိုကကိုလုံနိုင်တဲ့အရာလေးကိုကိုကတောင်းဝင်ယူပြီးတော့ချက်ပေးရလုပ်ပေးရဒီတော့ပဲအဲရတော့သူဘုံသူတည်တယ်မသိဘူးအခုအလိမ်ပြီးတော့ထွက်လာခဲ့ရပါတော့အခုကရန်ကုန်မှာအလုပ်လုပ်မယ်ပေါ့ဗညာပေါ့ရန်ကုန်မှာလည်းငွေချင်းရှိပါအလုပ်လုပ်နေတော့အာသူတို့ကချိန်ပြီးတော့သွားမယ်ပေါ့အဲတော့ရန်ကုန်မရောက်ခင်မှာပဲကိုယ့်အလိမ်ကပေါ်တော့ပါတယ်အဲတော့မှတော်တော်ဒုက္ခရောက်တော့ဖုန်းတွေပါလေပိတ်တဲ့စင်တော်ဖြစ်သွားတယ်တပတ်လောက်ဖုန်းပိတ်လိုက်ရပြီးမှပြန်ဆက်တယ်ပေါ့မင်းတို့အဆင်ပြေဗညာပေါ့မိမဆိုတော့လည်းအစပိုင်းတော့စိတ်ပူတာပေါ့နော်ဒါမင်းနောက်ပိုင်းကြာနားနေပေးပါလေဒါကနေရတာဟောဒီနေရာတော့ကချင်ပြည်နယ်ပေါ့နော်ဇာတိကတော့မြချင်းနာမြို့နေကနေပြီးတော့နေပြီးတော့လာခဲ့ရအာလာခဲ့တော့စကားလည်းစစ်စစ်နဲ့စီးခဲ့ရပေါ့နော်လမ်းမှာလည်း3-4ယောက်ကြာတော့ပါဘူး3-4ယောက်နဲ့လမ်းရေးစစ်ရေးစစ်တာမှပြောမနေစစ်ချက်ကတော့အရန်စစ်တာသူတို့ကိုလည်းပြောရဆိုတော့သူတို့မဖမ်းချင်တော့မဖမ်းနိုင်မှာပေါ့နော်တကယ်တော့ဖမ်းချင်ရင်တော့ဖမ်းလို့ရပါတယ်ခုမှလည်းဖုံးထဲမှာလည်းကိုကတိတ်မဖွက်ထားဘူးလေသူတို့တွေ့ရတယ်အများကြီးဒါပေမဲ့သူတို့ကလွတ်ပစ်လိုက်ပါတယ်ကိုသွားခိုင်းပါတယ်ဘာမှဖြစ်ဘူးပါညာဘောနော်ကိုလည်းနေလေလိန်ပြောလိုက်တာပေါ့အဲ့လိုမျိုးရှိသူတို့သူ့အကောင့်ကြီးမြင်သွားတဲ့အချိန်မှာပေါ့နော်အကောင့်ကပုံသုံးတယ်ဆိုတော့ကွာသူ့အကောင့်ကြီးမြင်တော့နိုင်ငံရေးဘာတွေပုတ်တင်ထားနေတယ်အဲ့လိုပြောတော့ကိုကလည်းလိန်ပြောလိုက်ရပေါ့နော်သူကပေါ့နော်ကုသူကအကွာညီမကောင်လေးပေါ့နော်ကောင်လေးဒါပေမဲ့သူနဲ့ပြတ်သွားပြီပေါ့နော်အဲ့လိုမျိုးလိန်ပြောလိုက်တယ်လိန်ပြောလိုက်ချင်းကျသူတို့ဘာဆက်မပြောတော့လွတ်ပစ်လိုက်တယ်ကြပါဘာကြကြတော့ကျွန်တော်ဒီစနစ်သူအုပ်ချုပ်တဲ့စနစ်ကြီးကိုကျွန်တော်တော့မကြိုက်ဘူးဘာမှမကြောက်ဘူးနေပြီးတော့ရဲဒီကလည်းရက်ွက်လူကြီးရိုင်းမှုအစင်မှုတွေဒီဟိုကဟိုကြောက်နေရတဲ့ခကြီးကအဲ့ဒီကိုကျွန်တော်အဲ့ဒီကိုကျွန်တော်မကြိုက်အဲ့လိုစနစ်ကြီးကိုမကြောက်ဘူးကြာအထပ်ဘာအောက်ဖြစ်တယ်ကြာအဲ့လိုမျိုးလူကြီးလှုပ်ထိုးလို့ကျွန်တော်မကြိုက်ဘူးဆိုတော့ဒီလူကြီးကိုပေါင်းမှုကျွန်တော်ဆုံးဖြတ်ခဲ့အဆုံးထိတိုင်မှန်လို့ကျွန်တော်ဆုံးဖြတ်ထားတယ်ဘာမဖြစ်သေးဘူးကြာကျွန်တော်မသိသေးတဲ့ဒီဒေါ်လိုင်းကျွန်တော်ဆုံးခံလာလို့ပါကျွန်တော်အဲ့တော့ဒီကျွန်တော်ဆုံးဖြတ်ထားတယ်我也对吧我也好了。不要忘了。好。好的你要不就再讲。但对中了几个人。现在既然对中了我都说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 我都นี่อันนี้เนี่ยตะญะมันนี่แหละเนาะอะเนี่ยไอ้หมูเว้ยผิดก็ผิดแล้วผิดก็เราอันนี้มันแหละดูอย่าตูตะญะเลยเป็นนี่เลยพี่ๆอันนี้เอาเนี่ยมันแหละเราจะกินตึกเดียวเนี่ยปิดชาไอ้หลุมปิดชาได้ทีมาเราเสร็จแล้วเราปี้นี่อ่ะ
အဲ့ကလေးကြီးမှာကလေးကြီးမှာအဲ့ကလေးကြီးမှာနေလို့မရတော့ကျွန်တော်ဆက်ပြီးဆက်ပြီးမရယူလို့မရတော့ဘူးဆိုတော့နောက်ကိုပြန်ဆော်ခံခေါင်းဆောင်ဆော်လဲဆော်ခံဆုံနေပြေးနေနေကျွန်တော်ပြေးနေမှာကိုစားလေးဆိုတော့အခုပြောပါပါကိုကြီးကိုကြီးလူဒူရမောမောတွေကဟိုဒါတော့ဘာခုမှဖြစ်လို့ဟာသားဖြစ်သွားတော့ဗျာဘယ်လိုလဲဆိုတော့ကျွန်တော်ပြေးနေတဲ့ကြောင့်ဘာပြီဗျာလို့ကျွန်တော်သားလို့တခု MI မှာပြောလို့ရှိရင်တော့ကြောက်ကောင်မလေးဆိုဘာမှမဟုတ်တရားနဲ့မဟုတ်သေးမှဖြစ်တော့မှာဆိုတော့ကျွန်တော်ပြေးနေအဲ့လိုပြောတာပြောခဲ့တာပါဗျာအဲ့အဲ့အဲ့တော့အမှတ်တရကိုဒါဘယ်လိုအဲ့လိုကြုံခဲ့လိုက်တာကြီးကြီးမားပါဗျာဟိုခိုင်းကြုံကြရတဲ့ဟာကြီးကဒီလောက်ဒီကိုနောက်ကြုံကြတာလို့ခလလနဲ့ကြတာများဗျာလက်နဲ့ကြီး190လို့ပါတော့ဒီလင်းကြီးပေါင်းဟာလုံးကိုရှိကိုကြီးကြတာကိုရှိမိကြတာဆိုတော့အဲ့တော့အားကြောက်လဲကြောက်တယ်ဗျာဟိုကြောက်စီလဲဝင်သွားတယ်ဒါမဲ့ကြောက်နေပြီမဲ့တော့အဲ့လိုပြေးနေတယ်အဲ့လိုအတူတူဟာသားတခုပြန်ပြီးတော့ပြောင်းစကြည့်ကြီးစရာလေးတပုံးမျိုးပါအမှတ်တရတာအမှတ်တရတစ်ခုပါကျွန်တော်ကျအစားကျွန်တော်တို့ထွက်လာတဲ့အချိန်တော့အမေကျွန်တော်တားခဲ့သေးတယ်ဒါလည်းဒါမျိုးကျွန်တော်အမေစကားကိုကျွန်တော်နားမထောင်တော့အဲ့အချိန်ကကျွန်တော်ဒီမလာကင်းမှာဖြစ်ချင်းနေကအမေကလည်းတိတ်ကြမိုက်မကောင်းတော့ကျွန်တော်သိတယ်ဗျာကျွန်တော်ဆေးရုံမှာကျွန်တော်တက်တက်လို့ကျွန်တော်လိုက်ဆောင်ခဲ့ကျွန်တော်ကိုယ်တိုင်ဆေးရုံလိုက်ဆောင်ခဲ့တယ်ဒါမဲ့ကျွန်တော်ဒီသွားမယ်လို့ကျွန်တော်ဆုံးပြေတယ်ကျွန်တော်လည်းကျွန်တော်လည်းအိမ်မှာအငယ်ဆုံးအငယ်ဆုံးကိုကျွန်တော်လည်းပြီးကိုလို့ချင်တာကိုတက်ဆိုးလို့လို့တော့ပြီးပြောင်းတော့တောင်းမယ်ခံပြောနားထောင်တယ်မျိုးပေါ့ဗျာအဲ့လိုမျိုးအဲ့ဒီကပြောနေနေကျွန်တော်ပြန်သွားကနေကြမှာအမေလို့ကျွန်တော်သွားတော့မှသိကျွန်တော်ပြောပြီးတော့ထွက်တာထွက်တယ်အဲ့မှာဒီဘက်မြောက်ကြီးရောက်တော့မှကျွန်တော်အိမ်ဖုန်းဆက်ပြီးတော့အမေအကျိုးကြောင့်ပြောပြီးတော့ဘာမှဆင်းမနေတာပါပဲပြောပြီးတော့ကျွန်တော်အဲ့ရနေပြီးတော့ကျွန်တော်အဆက်ဆက်ပြတ်သွားတာပြောပါပြီးတော့တန်းမှပြသွားတယ်တန်းမှပါလဲပြီးတော့ကျွန်တော်တန်းနေပြီးတော့တန်းပြီးတော့တော့မပြန်ဆင်းလာချိန်မှာတော့ဗျာအဲ့ဒီအညာကျွန်တော်ဒီမားရီဖုန်းလေးဆက်တော့ကျွန်တော်အမေကိုဖုန်းဆက်မယ်ပြီးတော့ကျွန်တော်ဒီအောက်ကိုရောက်တော့ဟောလာတော့နှစ်နာရီခွဲလောက်ရှိအဲ့နောက်လည်းဆက်လက်ဆက်တဲ့ချိန်မှာအမေအချိန်မှာမျောနေအချိန်နဲ့မျောနေကျွန်တော်အမတွေအငူကြီးဖြစ်နေပြီးတော့ကျွန်တော်ပြန်လာလို့ရရလို့ရှိရင်ပြန်လာပြောပါနဲ့ကျွန်တော်ပြောတယ်တော်ရဟာအားလည်းကျွန်တော်အဲ့ဒီညပြန်ပြီးတော့ကျွန်တော်ပြန်မှုကျွန်တော်လုပ်ပြီးရေးပြီးပြီးဒီနားလူရည်ဒီလုံးတော့အခုချင်းအချင်းများလမ်းညောင်းနေမကောင်းသေးဘူးလူချင်းဒီမှာပြန်သွားလို့ရှိရင်ဟိုတနာနေတစ်ခုကလည်းနာတကာဝမ်းနေနေရတယ်နောက်ကမင်းကတစ်ခုသွားလို့တစ်ခုဖြစ်သွားလမ်းမှာတစ်ခုဖြစ်သွားလို့ရှိရင်လည်းတကာထပ်ပြန်လာကြရမယ်ပေါ့ဗျာမခါဖြစ်မှဆိုအဲကျွန်တော်ငွေကြီးနဲ့ကျွန်တော်ဝမ်းပြောတယ်ပေါ့ကျွန်တော်ဝမ်းဆိုတယ်အဲ့တော့အဲ့ဒီပဲကျွန်တော်တနာပြည့်တဲ့နေ့ပဲကျွန်တော်ဆုံးတော့ကျွန်တော်ဒီတော့ရအောင်အခုကျွန်တော်တာနေအခုတက်ချင်မုန်းတော့အချင်မုန်းနဲ့ပဲကျော်ဆက်ပြီးတော့ပါဝင်ထားပါဝင်လာမယ်ဆုံးကတိုင်အောင်ဘောင်းအားလည်းကျွန်တော်မင်းကဆိုလို့ရှိရင်လည်းသူ့ကိုကျွန်တော်ပြောပြစားနိုင်ငံတောင်းထားဒါပဲဖြစ်ဖြစ်ဒီတနက်ကင်မှာဒီဒေါ်လာနေတာမဟုတ်ဘူးဟုတ်လားအခုကျွန်တော်တို့မှအခုသူထမင်းချက်တယ်ဗျာဝင်လို့ဘာမှမဖြစ်ဘူးဒါလည်းဒေါ်လာရင်းတော့တခုတထောက်တနေရဝင်လို့ပြီးတာပဲဒါပါပဲဖြစ်ဘယ်လိုပဲနေနေဖြစ်ဖြစ်ပဲဒေါ်လာနေတာပဲလို့ပြီးတော့ဗျာအခုကျွန်တော်တို့ EC အခုနားမလည်းနေလို့ရနေပြီဗျာဟုတ်လားအဲ့တော့ကျွန်တော်လုပ်ချင်တဲ့အရာတော့သူကအခုကျွန်တော်ကိုကျွန်တော်သူနဲ့တွေ့တာခိုင်းကောင်းတယ်လို့ပြောတယ်ကျွန်တော်ခိုင်းဘာလို့လဲဆိုတော့ကျွန်တော်လုပ်ချင်တဲ့အရာသူမတားခဲ့ဘူးဗျာဒီလိုရဆိုလို့ချင်းတော့နာမယာအင်္ဂလိပ်ဆိုစဉ်းစားမှာပါဗျာအများကြီးတော့မှာဘယ်နည်းကျွန်တော်လည်းဘာပြောမှမသိဘူးဟုတ်လားအဲ့မှချင်းတော့သူကကျွန်တော်အမြောက်ဆိုင်နေတယ်မလို့ကျွန်တော်အားမချိုးနေနေပြောတယ်ခိုင်းတုံးပြီးခွန်အားမြင်နေပြီးတော့ဗျာကျွန်တော်စိတ်ကြနေတဲ့တကားထွက်နေတော့သူကလည်းနေပြီးတော့အော်ဒီလိုချင်တော့ဒီလိုပဲဖြစ်မှာပေါ့လေဆိုပြီးတော့ညာလို့စိတ်ဖြစ်သားမဲ့စကားမျိုးပြောတော့အများနဲ့သူကပြောပြီးနေလို့ရှိတယ်တို့လိုင်းရပြီးအောင်တော့ပုံသွားမှာပဲမိမလည်းဒီမှာနေနေချင်ပါတယ်နော်ကိုနေရတောင်တော့ထားဆောင်တော့မှာပဲတမလားကိုကလက်နဲ့မကန်တဲ့ရင်တော့မကောပြင်လာဒီမှာကရှင်းမှာရှင်းတဲ့နေမြေရောက်နေတဲ့ကလေးတို့ဒီမင်းချက်ပေးကိုချက်ပေးမယ်ဒီမင်းတော့ပူပေးဆိုပူပေးမယ်ကိုနေတဲ့အလို့ကကိုထားဆောင်တော့ဒီမင်းလည်းသူ့အနားမှာပြီးပါရင်ပြီးပြီးတော့တို့လိုင်းရကဆုံးတန်းတဲ့ရောမှာလားစိတ်တော့မချဘူးသူသွားခါလို့ဆိုကိုကရင်းတော့မင်းကလေးတယောက်ကကွာဒီမှာကိုချစ်တဲ့သူအဲ့လိုမျိုးဒီရှိတဲ့နေမယ်ဆိုအန်ဒီနေမယ်ပဲဟုတ်တယ်မလားကိုစိတ်မချောက်ချောက်ဒါမဲ့သူကအရန်သွားချင်တယ်သူကရှေ့တန်းဆိုသူမတရားသွားချင်တာကိုကတော့မလွတ်ချင်ဘူးဒါမဲ့သူသွားချင်တဲ့အရာကိုကိုကမသားတော့သွားပါစေဒါမဲ့ကိုကစိတ်မချောက်ကွာတင်မစိတ်မချတဲ့အတွက်ခူးဆိုင်တော့တူပြောနေကွာနောက်ကနေပြီးတော့ခူးဆိုင်တော့ဘာဖြစ်ဇွမလုံးနဲ့ဟုတ်တယ်မလားကိုအသက်ရှင်နေဒီကိုတက်လို့ရတယ်ကွာအဲ့ကြောင့်သူကဇွမလုံးနဲ့လုတ်တင်တဲ့အရာကလုတ်ဒါမဲ့အရန်ရချောက်လို့ရကွာဇွအရန်ဇွလုတ်တဲ့လူတွေရှိတယ်မဖြစ်တင်တာဖြစ်တော့မှဆိုးလို့လို့ဒါမဲ့လုံနေတဲ့အရာကိုပဲလုံအရင်ရေးစလို့လို့ရှိရင်တခုခုဖြစ်မှာဆိုရယ်ကိုကလည်းသူ့ကိုမေးတာစိတ်ပူပြီးတော့ခုမှလည်းဖုန်းတစ်ခေါက်မှမဆိုအရင်စိတ်ပူနေရလားလိုက်လူတိုင်းကိုလိုက်မေးနေရှက်တမ်းမှရှိတဲ့သူ့တငယ်ချင်းတိုင်းကိုလိုက်မေးနေရမတရားစိတ်မပူတော့စိတ်ပူရတာပေါ့ဖြစ်နေကောအေးဖြစ်နေတဲ့နေရာမှာကိုလိုက်နေပဲရှင်လားမဖြစ်နေလို့လားလိုက်မနေပဲရာကိလားကိုကဘာမှလုံးပေးနေမိပဲသူ့နားမှာ
အနေပေးခြင်းနဲ့ဘလောက်အနေပေးဖြစ်နေသူ့အနားမှာရှိနေရရအဲ့လိုမျိုးစိတ်ပေါ့နော်တကယ်ကြောင့်ဒါမဲ့လိုက်လို့မရတာတော့လိုက်ဖို့ပေါ့နော်ဘယ်လိုမျိုးမင်္ဂလေးဘက်ကနေပြောရရင်ပေါ့နော်တော်လန်ရင်ရေးဖို့တရားကိုချစ်မိပြီဆိုရင်ပေါ့နော်တကယ်တော့ချစ်မယ်ဆိုရင်အရန်ကြီးနားလေးပေးရမယ်ပြီးမလားသူတို့ကဖုံးဆိုတော့ဘုဆိုပြီးခြားသွားနိုင်တယ်ကွာဖုံးဆက်ဖုံးပြိုးနေရင်တလန်နဲ့တို့ကကုကုဆိုရင်ဘာမှပြောမဆိုရင်ခြားတော့ဒါမျိုးတွေကွာနားလေးပေးရအောင်ပြီးတော်လန်ကောင်လေးတွေကိုချစ်ပြီဆိုရင်အများကြီးပူချစ်ပေးပါလို့ပြီးရင်ခဏခဏနော်တချို့ကောင်မလေးပြဿနာရှာတာမျိုးတွေရှိတယ်အဲ့လိုမျိုးကြီးကြတော့လေစမပေဘောတော့တော်လိုင်းရေးပေါ်နေမျိုးပေါ့နော်တို့မှလည်းစိတ်ဖြစ်မှုများတယ်ပြီးတော့လေဒီတော်လိုင်းရဲ့ကာလာဆိုတည်တယ်ဘယ်သူမှပျော်လို့လုံးနေတယ်ဆိုမရှိဘူးအကောင်တော့အမြင်ပြေးရှင်းတဲ့လူကြီးပဲအဲ့တော့တော်လိုင်းရဲ့ဒီလိုမျိုးရေးပေါ်တွေကိုချင်းမိတဲ့ကောင်မလေးတွေကနားလေမှုထားပေးကြပါလို့ပြီးပိုလေးချစ်ပေးကြပါလို့ပြီးသူလည်းပြေးရှင်းတဲ့ပိုပြီးတော့ချစ်ပေးကြပါဖြစ်ပြီးတော့ပေါင်ပေးကြပါလို့အကျော်ဒီလိုလဲတော့ကျွန်တော်တို့လောက်မကြတော့ဘူးပဲကျွန်တော်အများကြီးยินดีเลยครับจนอายจ้องได้ลาบาพี่เนาะต้องมาจ่าเราดูเว้ยจนเราจนเราจะโจจีนเนี่ยป้านน่ะเนาะจนเรายกจ่อมาครับอะไรครับ